ချစ်ရတဲ့သူကပိုရှုံးပါတယ်လူတစ်ယောက်ကိုသူချစ်တာထပ်ပိုချစ်ရပြီဆိုတဲ့အခါသူစီကနေကိုချစ်တယ်လို့တုံ့ပြန်ချစ်ခင်လာဖို့မျှော်တလင်းလင်းရှိနေရတာဟာရင်မောစရာကောင်းတဲ့အရှုံးတစ်ခုပါပဲလူတိုင်းကကိုပေးတဲ့လောက်ပြန်ရချင်တတ်တာမဟုတ်လားကိုပေးတဲ့လောက်ပြန်မရတဲ့အခါရှုံးတယ်လို့ခံစားမိပါတယ်ကိုကပိုချစ်မိတဲ့အတွက်သူလိုချင်သည်ဖြစ်စေမလိုချင်သည်ဖြစ်စေကိုဘက်ကအချစ်တွေဂရုစိုက်မှုတွေအချိန်တွေပေးဆက်မှုတွေစသဖြင့်ရရောဖောဖောတည်တည်ပေးထားမိတတ်ပါတယ်တစ်ဖက်ကမလိုအပ်တဲ့အခါကိုယ့်ရဲ့ချစ်တွေကသူ့အတွက်နှောက်ယှက်ဖြစ်စရာအသက်ရှူရချက်စရာနှောင်ကြိုးတွေဖြစ်နေတတ်ပါတယ်ကိုကလည်းကိုချစ်တဲ့လောက်သူ့ဘက်ကပြန်မပေးနိုင်တဲ့အခါနာကျင်ကြည်ကွဲရပါသေးတယ်ကိုပေးသမျှအရာမထင်ဘူးလို့ခံစားမိပါတယ်ပိုချစ်လေလေပိုနာကျင်ရလေလေပါပဲတကယ်တော့လူတစ်ယောက်ကိုချစ်တယ်ဆိုတဲ့အဓိပ္ပာယ်ကိုစိတ်ချမ်းသာပျော်ရွှင်မှုအတွက်သူ့ကိုချစ်တာဖြစ်တယ်အနည်းဆုံးသူ့မျက်နှာလေးကိုမြင်နေရရင်အတန်လေးကိုကြားနေရရင်ကိုမှပျော်ရွှင်စိတ်ချမ်းသာရတာမဟုတ်လားဒါပေမဲ့သူ့ကိုမမြင်ရတဲ့အခါသူ့အတန်ကိုမကြားရတဲ့အခါစိတ်ဆင်းရဲနာကျင်ရပြန်ပါတယ်ဒါကိုပဲအလွမ်းလို့နာမည်တက်လိုက်မိတာပါကိုယ့်ရဲ့စိတ်ချမ်းသာပျော်ရွှင်မှုဟာသူ့အပေါ်မှာမိတည်နေတာနဲ့အမျှသူကပေးတဲ့နာကျင်ခြင်းတွေကိုလည်းခံစားနေရအောင်မှာဖြစ်ပါတယ်အချစ်နဲ့မျှော်လင့်ခြင်းဟာထပ်တူအချိုးကြပါတယ်ပိုချစ်ရလေလေပိုနာကျင်ရလေလေပါပဲမျောလင်းတဲ့လောက်ပြန်မရလေလေနာကျင်ရှုံးနေရလေလေပဲဖြစ်ပါတယ်ချစ်ခင်တွေ့တာချင်းရဲ့နောက်မှာစိုးရင်ပူပန်တော့ကအမြင်ရှိတတ်ပါတယ်ကိုချစ်တဲ့လောက်သူပြန်မချစ်မှာသူ့ကိုလက်လွတ်ဆုံးရှုံးလိုက်ရမှာစတဲ့ပူပန်တော့တွေကကိုပူလောင်စေပါတယ်အဲ့ဒီအခါသူ့အပေါ်ပုံမတင်းကျပ်စွာနှောင်ဖွဲ့မိပါတော့တယ်ကိုယ့်ရဲ့နှောင်ဖွဲ့မှုဟာသူ့အတွက်ကျဉ်ကျပ်ပူလောင်စေတာကိုသတိမထားမိတော့ပါဘူးကိုဖြစ်ချင်တာတစ်ခုတည်းကိုသာကြည့်ပြီးသူ့ဘက်ကိုမငဲ့ကွက်မိတော့ပါဘူးတကယ်ချစ်တက်လာရင်သူ့ကိုလွတ်မြောက်ခွင့်ပေးနိုင်လာပါတယ်မျောလင့်ချက်တွေတက်နိုင်သလောက်နှဲပါအောင်ထိမ့်သိမ်းလာနိုင်ပါလိမ့်မယ်ကိုထက်ဘသူကိုမှပုံမချစ်မိအောင်သတိလေးနဲ့ချစ်တတ်ဖို့လိုပါတယ်ကိုချစ်တတ်တဲ့သူဟာသူများကိုလည်းဘလို့ပုံစံမျိုးနဲ့ချစ်ရမလဲဆိုတာနားလည်လာပါတယ်ကိုချင်းလဲစာနာတတ်လာပါတယ်ကိုအလိုဆန္ဒတစ်ခုတည်းကိုရှေ့တန်းတင်ပြီးအလွန်အကျွံကြီးစီးမကြုံမိတော့ပါဘူးချစ်တော့ချစ်တယ်ကိုလဲစိတ်ချမ်းသာယုံသူလဲစိတ်ချမ်းသာယုံမျှတစွာချစ်ဖို့လိုပါတယ်ကိုကပူချစ်တယ်ဆိုတဲ့သူဟာတကယ်ပူချစ်တာမဟုတ်ပါဘူးရယူလိုတဲ့အတ္တဆန္ဒတွေပိုများတာပါလောဘပိုကြီးတာပါကိုပေးတာထပ်ပိုပြီးပြန်ရချင်တာပါဒီအတ္တစိတ်ကြောင့်ပဲသူများကိုစိတ်တိုင်းကြထိန်းချုပ်ပိုင်ဆိုင်မှုစူးစမ်းတက်လာတာပါကိုလိုချင်သလောက်မျောလင်းသလောက်ပြန်မရတဲ့အခါပိုပြီးနာကျင်ရတာပါကိုရဲ့ချစ်ကိုသူနားလေယုံလောက်ပြသမယ်သူ့ရဲ့စိတ်ချမ်းသာပျော်ရွှင်မှုကိုဦးစားပေးမယ်ဆိုရင်သူ့စီကနေမတန်တဆအများကြီးမျောလင့်မထားတော့ပဲသူ့ကိုလွတ်လပ်ခွင့်ပေးနိုင်လာပါလိမ့်မယ်သူ့ကိုပိုချစ်ဖို့မလိုပဲမျှတချစ်တတ်ဖို့လိုပါတယ်ကိုစိတ်ချမ်းသာပျော်ရွှင်ဖို့သူ့ကိုချစ်တာကရယူလိုမှုအတ္တတွေပါဝင်နေပါတယ်သူစိတ်ချမ်းသာပျော်ရွှင်ဖို့သူ့ကိုချစ်ပေးတာကပိုပြီးမျှတနားလည်မှုရှိပြီးနှစ်ယောက်စလုံးအတွက်ပိုပြီးအေးချမ်းစေပါတယ်ဒါကြောင့်ပိုမချစ်ပါနဲ့ပိုချစ်ရတဲ့သူကပိုရှုံးပါတယ်မျှတချစ်ပေးပါ